ใช่เพื่อนซีมาไทยยองนะฮัลโหลที่ตะละทองอ่ะหรือโอยองตู้นำเองก็มองผิวเหรอตู้ก็ไม่มีมีกินจีโกจ้วยมวยส่องช่องนี่แหละอยวยไม่อยากตีได้คลีเงินเดียวปอရန်ကုန်တိုင်းတောင်ဥကလာပါမျိုးနယ်စီမံကိန်းတည့်ရွက်ကနေသင်္ကန်းကျွန်းစံပြစည်းတွဲမှာရှိတဲ့ပစ္စည်းဟောင်းအဝယ်ဒိုင်နေစီစပိန်ဒစီနဲ့သွားလာနေတဲ့ကလေးကတော့မျက်မမြင်မိခင်ကိုလှုပ်ကျွေးနေတဲ့အသက်၁၇နှစ်အရွယ်ပဲရှိသေးတဲ့မောင်ဖြိုးဝေအောင်ပဲဖြစ်ပါလေ။သူဟာထီအဟောင်းအပြက်တွေလိုက်ဝယ်နေတယ်။အဲ့ဒီထီအဟောင်းတွေထဲကပြန်သုံးလို့ရတဲ့အစိတ်ပိုင်းတွေကိုယူအကောင့်တလက်ရအောင်သူကပြန်လုပ်ပါလေ။သူစိတ်ကြိုက်ထီအဟောင်းအပြက်တွေရဖို့အတွက်ဒီနေ့ကိုအနည်းဆုံးဒိုင်းနှစ်ဒိုင်လောက်စီမှာသွားဝင်ရတယ်တဲ့။ဒါကသူတို့တာမီစာဝတ်နေရေးအတွက်နေဘူးမရှောင်မိုးရမရှောင်နေတိုင်းလိုရတဲ့အလုပ်ပေါ့။သူပြင်ထားတဲ့ထီတွေကိုအင်းရောက်လာဝယ်တဲ့သူတွေရှိတယ်လို့သင်္ကန်းကျွန်းစံပြစင်းမှာလိုက်ရောင်းရတာလည်းရှိပါတယ်။အဲ့ဒီအလုပ်ကရတဲ့ဝင်ငွေလေးနဲ့မျက်စိနှစ်ဖက်လုံးမမြင်ရတော့တဲ့သူ့ရဲ့အမေဒေါ်တန်းန်းဝါကိုပြုစုဆောင်ရှောင်နေတာဖြစ်ပါတယ်။သူတို့သားမိဟာတောင်းကလာပါမျိုးနဲ့၁၄ရက်ကွယ်စီမံကိန်းတက်သခင်ဖိုးလာကြီးလန်းတရားထိန်နာမှာအိမ်ငှားနေတာပါအဖေကတော့သူ့ကိုသူ့အမေကိုဝင်ဆောင်ချင်းကလေးကအကွယ်လွန်သွားရှာတဲ့ဒါကြောင့်ချွတ်ချွတ်ငငယ်ဘွားနဲ့ကြီးပညာလို့မူလာတဲ့ပညာတော်ဆုံးအောင်မတင်နိုင်ပဲကြောင်းထွက်ခဲ့ရတဲ့ကလေးပေါ့ဒါမဲ့သူဟာအလုံးမျိုးစုံလို့ပြီးစူးစမ်းရုံးကန်ပါတယ်သားကထီးတလက်ကို1500နဲ့ရောင်းရတယ်ငါးလက်လောက်ရောင်းရရင်ပြန်လာတယ်အိမ်ပြန်ရင်အမေစားချင်တဲ့ဟင်းဝယ်လာတယ်ဝယ်လာပြီးအိမ်မှာချက်တယ်ချက်ပြုတ်ပြီးတော့မှပစ္စည်းသွားဝယ်တယ်ပစ္စည်းမရရင်တော့နောင်နေမနှက်ဖန်ဈေးရောက်မထွက်ရဘူးပစ္စည်းရမှဈေးရောက်ထွက်ရတယ်ပစ္စည်းတွေကဖြုတ်ပြင်ဆိုတော့2ရက်3ရက်လောက်နားရတယ်ထီးလက်100ဝယ်မှ50လောက်ပဲထွက်တာတဲ့အလောက်ကပြန်လာတဲ့အခါတိုင်းအမေစားချင်တဲ့ဟင်းချက်စရာလေးတွေဝယ်လာပြီးချက်ပြုတ်ကျွေးမွေးပါလေ။မနေ့ပိုင်းဆိုရင်အိမ်မှာကြံခဲ့မဲ့အမေအတွက်ချက်ပြုတ်ကျွေးမွေးပြီးမှဈေးရောက်ထွက်ပါလေ။သူ့အမေဟာ2021နှစ်လယ်ပိုင်းကကိုဗစ်ကရောဂါအပြင်းထန်ခံစားရပြီးနောက်မျက်စိနှစ်ဖက်လုံးကွယ်သွားတာတဲ့။နေရာဒီဆိုရင်တော့ထီးမပြင်းရလို့ကောက်ငင်းထုတ်လေးတွေလိုက်ရောင်းရှာပါလေ။မိုးတွင်းမှာလည်းထီးပြက်တွေလိုက်ဝယ်စုပြင်ပြီးတော့အစံပြစည်းတဲ့ပြန်ရောင်းတာပေါ့။အရွယ်မရောက်သေးတဲ့သူ့သားလေးပြင်ပမဲ့ရုံးကံပြီးမနိုင်ဝင်ထိုင်ရတာကိုစင်မကောင်းဖြစ်ရတယ်လို့မိခင်ကပြောပါလေ။ဘယ်စိတ်ကောင်းမလဲတဲ့။ကိုတွေလည်းငယ်တုန်းကဒုက္ခရောက်ခဲ့တဲ့သူပါတဲ့။ကိုဒုက္ခရောက်တာကအဖေရောမေရောရှိတယ်လေ။သူကြတော့ဒုက္ခရောက်တဲ့ကြားတဲ့အဖေကလည်းမရှိဘူး။အမေကလည်းမျက်စိကန်းနေတယ်။အဆဆအရရာသူပဲလူကြီးတယောက်တောင်ထောင်ပုံနေသေးတယ်။ထမင်းလက်ချက်ရေကားအစဈေးသွားရောင်းရတော့လည်းသူပဲ။ဈေးဝယ်တော့လည်းသူပဲ။အမေရဲ့ဝေယဝဆတွေလည်းသူပဲလုပ်ပေးတာ။လူကြီးတယောက်ထက်တောင်ပုံပင်မနဲ့သားလေးကိုတနာနေတဲ့အရင်ကတော့သူတို့သားမင်းယောက်ဟာရက်ွက်တကာလှဲ့ပြီးနှက်စာစပတ်တွဲလိုက်ရောင်းကြတယ်လို့ကောင်းငင်းထုတ်လည်းအတူရောင်းခဲ့ပါလေမိုးရသည်ဆိုရင်တော့သားမင်းယောက်ထီးထီးပြင်ရောင်းရင်ဒီပညာကိုမောင်ဖြိုးရအောင်ကဆက်လုပ်နေတာပါဒီကလေးရဲ့စိတ်ဓာတ်ကိုချီးကျူးတယ်လို့အိမ်ကြီးချင်းဦးမျိုးမြတ်ကပြောပါလေဒီကလေးရဲ့စိတ်ဓာတ်ကတခုရှိတာအရှုံးမပေးဘူးဗျဒီလိုဝင်တော့ဝင်ဖို့ထန်တာပဲမဲ့သူ့မှာအရှုံးပေးတာမရှိဘူးဝမ်းနဲ့မျက်ရည်ကြတာမရှိဘူးကလေးတဘာဝပျော်ရွှင်ရွှင်နေတယ်အမေအတွက်ညုံညင်တာလည်းမရှိဘူးအဲ့ဒီလိုလှုပ်ပေးတယ်ပေါ့အဆဆအရာတော်ရုံကလေးငယ်တယောက်မလုပ်နိုင်ဘူးဒီကလေးရဲ့ဇွဲလုံးလာရိယာကချီးကျူးစရာပါတဲ့အိမ်ကြီးချင်းနဲ့ဟာသူ့ကိုအရှုံးမပေးတဲ့ကလေးလို့မြင်ပေမဲ့မောင်ဖြိုးဝေအောင်ဟာတခါတလေမှာတော့အကျိတ်ငိုတက်ပါလေတားအမေကမျက်စိမမြင်တော့စိတ်ညစ်တယ်အမေသာမျက်စိမြင်ခဲ့ရင်တားလည်းဒီပုံစံနဲ့နေရမှာမဟုတ်ဘူးတားအမေကမျက်စိမြင်တော့ဒါကြောင့်တော့တခါတလေကျရင်ငိုတယ်စိတ်ညစ်လို့တယ်အမေမျက်လုံးတွေကိုစေးကုဖို့တနေ့ကို1000-2000စူးစမ်းစုဆောင်ခဲ့ပါတယ်။ဒါပေမဲ့စေးကုသားဖို့ကလည်းဈေးကြီးလွန်းလို့မောင်ဖြိုးဝင်အောင်နေနဲ့အလန်းဝင်နေရှာပါတယ်။ကုန်စည်လုံးတွေတက်လာတော့လည်းမနှက်ညစားဖို့ကိုဦးစားပေးရလို့စေးဖို့လည်းမမမစုနိုင်တော့ပါဘူး။ဒီအကြောင်းကိုသိတဲ့အိမ်ကြီးချင်းတွေကသူတို့သားမိအကူအညီရဖို့အတွက်စင်ရဲနွမ်းပါတဲ့မိသားစုတွေကိုလိုက်ပြီးကူညီတဲ့ကိုထွန်းမင်းဆိုတဲ့သူနဲ့ချိတ်ဆက်ပေးပါတယ်။တနာမိတာဂယုနာဖြစ်မိတာပေါ့ကြောင်းနေရတဲ့အရွယ်မှာကြောင်းမရတော့သူ့ကိုလည်းတနာမိတယ်သူ့အမေကိုလည်းတနာမိတယ်အော်ဒီလိုမျိုးဒုက္ခရောက်နေတဲ့လူတယောက်ကိုကူညီသင့်ပါတယ်ဆိုပြီးကူညီပေးတာတဲ့အဲ့ဒီနောက်ပိုင်းမှာမောင်ဖြိုးဝေအောင်ရဲ့အိမ်လိပ်စာကိုတကူတကစုံစမ်းပြီးအိမ်တရာရောက်ထီးလာဝဲအားပေးသူတွေလည်းရှိခဲ့ပါလေဒီကလေးရဲ့စိတ်ဓာတ်နဲ့အမေပေါ်တိတက်တာကိုလေးစားလို့အိမ်ထီးလာအားပေးတာလို့ထီးလာဝဲတဲ့ကိုကောင်းထက်ကပြောပါတယ်ကျွန်တော်တို့မြန်မာတွေကအလူတန်းကိုအတော်ရရောပါတယ်မရှိလို့မလူမလူလို့မရှိဆိုသလိုပေါ့အဲ့ဒီတော့ကို့မှာရှိတာလေးနဲ့ဒီလိုမျိုးပဲကျွန်တော်တို့ဆိုရင်လည်းပုံမှန်လူတန်းစားတဲ့ကပဲ
แต่แม่ตัวมีอะไรมีอะไรแต่พอตั้งงานนี่ปอคู่แต่ไหนเนี่ยเองานเนี่ยลูกพี่อะไรที่ลูกเป็นยามาลูกมีอะไรใส่เด็กก็เข้ามาเลยเด็กคุณยืนได้ดูชัวร์จังยังก็ตั้งงานตรงเนี่ยงานนี่ก็เรื่องงานเนี่ยคู่เราปูขันขันเองเด็กก็ตั้งแต่ตอนเนี่ยงานวิพากษ์ชวนในทางนี้บ้างจังทั้งหลายลูกเป็นยามาเด็กเป็นแม่ตาลีกูเป็นแม่ลูกอะไรลูกเสียนเดียวพี่ลาบุเมียก็มีอะไรในบ้านเองคู่เราเป็นยามาเด็กเขาร ตอนนี้กูเป็นยังจะเดียวเราพิเศษเนี่ยแต่ไม่พิจารณาเนี่ยพิจารณาบอกช้าสุดหรอปัญญาจะไม่เพียงหรอเต้าสิว่าอีตมาเดียวพี่เนาะจูซ่าใครมาคุณดูแลลูกเรียบร้อยเนี่ยเนี่ยบ้านน่าเลยเลยจนจะมุ่งสิ่งใดตัวพิมพ์ไม่รู้ยังจีเดียวบ้านเลยตัวมีกิมมี่อันนี้เดี๋ยวต้นนี้มากูไม่ลงเงินเดียวพี่บุ๋มมาพิวยองเลยยิ้มมันทำอะไรที่ยังไม่มาตัวยังไม่เปล่าตัวยังไม่ลงเงินเพียงตาลงมาที่แล้วยังไม่พี่เราไม่มาเลยยังไม่ลงเงินเพียงไม่รู้
ခလေးရွယ်ချီတဲ့မောင်ဖြိုးရောင်တယောက်အနိုင်ဝင်နေထိုင်ရင်ခက်ခဲတဲ့မနက်ဖြန်တွေကိုကြော်ဖြတ်ရအောင်မှာပဲဖြစ်ပါတယ်။